ဘဝခန္ဓာအသက်ထိစေအစစရရာကိုပေးဆက်ဆွန့်လွတ်စေဒီကြိုးပမ်းပေးသွားခဲ့တော့ဒီကတော့ဒီရဲကောင်းအားလုံးကိုကျွန်တော်လေးပြပါတယ်သူတို့တွေရဲ့ပေးဆက်ဆွန့်လွတ်ကြိုးပမ်းမှုရဲဝံ့နဲ့ပျော်မြောက်တော့သူရောကသူရဲကောင်းတို့ရဲ့ဆွမ်းဆောင်ရည်ကြောင့်အခုဆိုရင် game over ဖြစ်သွားပါပြီ game over ဖြစ်သွားပါပြီလူမှုကွန်ရက်မှာလူတယောက်ရေးထားတာတွေ့ပါတယ်ကျွန်တော်စစ်တီရင်ကစားတတ်တဲ့သူတော့မဟုတ်ပါဘူးချက်မထိုးတတ်ပါဘူးဒါပေမဲ့စကလုံးရဲ့အတိတ်နဲ့အတိတ်ပဲကိုကောင်းကောင်းနားလဲပါတယ်သူရေးထားတာလေးကတူတူလေးပါဘယင်မတရုတ်လုံးထိုးကျွေးထားပါလျက်နဲ့ချက်လို့မအောင်နိုင်တဲ့စစ်တီရင်ကစားပွဲတွေ့ဘူးပြီကျွန်တော်တို့မီဒိုအောင်ဆန်းစုကြည်အပါအဝင်အားလုံးကိုကျွန်တော်အဆုံးစုံထိနော်ပတ်ဆလိုက်ပြီးတော့ခေါင်းဆောင်မရှိလဲကျွန်တော်တို့ဘာသာကျွန်တော်တို့စူးစမ်းမယ်ဆိုပြီးပြည်သူအားလုံးပေါ့နော်ကျွန်တော်ကတကယ်တကယ်တော့ဘာမှထိရောက်တဲ့ပါဝင်ကူညီနိုင်စွမ်းမရှိခဲ့သူပါကိုကျွန်တော်တင်ခဲ့ပါတယ်ဒါပေမဲ့အစအစမတရားသဖြင့်နိုင်ငံတော်ပုံကံအာဏာသိမ်းပြီးတဲ့နောက်ဖေဖော်ဝါရီ2021ကစပြီးခုချိန်ထိမဆုတ်မနစ်တော့ဇွဲလုံးလဝိရိယပေးမန်းစင်းရဲခံမှုခက်ခဲပေါင်းစုံကိုရင်ဆိုင်ကြော်လွားပြီးတော့တိုက်ပွဲဝင်ခဲ့ကြတယ်ဒီရေကောင်းတို့နှလုံးသားပြေဝသူတွေကြောင့်အခုဆိုရင်ကျွန်တော်တို့ game over ပြောလို့ရပြီဖြစ်တယ်เนาะကြားသိလာတဲ့အခင်းချင်းတွေကောင်းတင်းလို့ကျွန်တော်တို့တတ်အမပြောနိုင်ပေမဲ့ဆိုးရွားတဲ့အနာဂတ်တွေကနေရောကြဖို့အလားလားပေါ်ပေါက်လာပြီလို့ပြောလို့ရနိုင်ပါတယ်တို့နည်းတူစားပဲမြန်မာပြည်သူပြည်သားတိုင်းသားဒုတိယလုံးကို short တွက်ပြီးတော့เนาะသူတို့မိခဲ့တဲ့အာနာရှင်နေဝင်ပုံစံမျိုးသူတို့ဖတ်ခဲ့ဘူးတဲ့ကမ္ဘောဒီးယားကပူပော့ရဲ့ဇယိုက်လက္ခဏာမျိုးသူတို့တမိုင်းဆံမျက်နှာတွေမှာပဲထိတွေ့ခဲ့ဘူးတဲ့ဟစ်တလာနဲ့မူဆိုလီနီကဲ့သို့အောင်မြင်မှုမျိုးဒါမျိုးတွေကိုရိုးစွတ်အားကြပြီးရလီမလားဆိုပြီးစူးစမ်းကြည့်မိခဲ့တဲ့ဖက်စစ်အကြမ်းဖက်အာနာရှင်မင်းအွန်လိုင်းနဲ့လက်ပါစီတစုအတွက်လက်ပါစီတစုဆိုတဲ့နေရာမှာဘယ်သူတွေပါမလဲအဘာကြီးကောင်းလာပါပြီရဲ့အဘာကြီးလှုပ်ချင်တာလှုပ်အာနာသိမ့်ပြပါသားတို့တမီးတို့အဘကြီးနဲ့တူရှိပါမယ်ဆိုတော့ပါတီ30ကျော်ကစဟုတ်လားဘယ်ကောင်တွေပါမလဲအဲ့ပါတီ30ကျော်ကစမယ်နောက်ဆက်တွဲအများကြီးရှိတယ်အဘဘိုးချုပ်ကောင်းတာလှုပ်ခိုင်းသမ ्या အကုန်ကြေပြုံမယ်ဆိုတော့စစ်ကြောရေးခိုင်းသမ ्या အကုန်လှုပ်တယ်ဆိုတော့စစ်ခွေးနော်ဒီကောင်တွေအကုန်လုံးပါမယ်ဘာကြောက်လဲခမရတို့ကြောက်တိုင်းပြည်ဒီလောက်ရောက်ခဲ့တာခမရတို့ကြောက်လူပေါင်းတောင်းတဲ့ချီတတ်ခင်ခဲ့တာခင်ဗျားတို့ကြောက်လူပေါင်းသိန်းနဲ့ချီအိုးမဲအိမ်မဲဖြစ်ခဲ့တာခင်ဗျားတို့ကြောက်မျိုးဆက်တဲ့အနာကက်လူငယ်တန်းနဲ့ချီပညာမတင်နိုင်မဲဖြစ်ခဲ့တာခင်ဗျားတို့ကြောက်ဒါပေမဲ့ game over အဲ့တော့ဘယ်လိုဆက်လာမလဲကိုတို့လေးနဲ့ပြောပြချင်နဝရခိဖက်စစ်တော့မဖြစ်သေးဘူးပေါ့ဗျာဆေယနာရှင်ကြီးတန်းရွှေလက်ထက်အဲကျွန်တော်လဲဖက်စစ်ဆေယနာရှင်လက်ပါစီခွေးတကောင်ဖြစ်ခဲ့ဘူးပါတယ်နော်ခွေးပုံကြီးဖြစ်ခဲ့ဘူးတကောင်ဒါပေမဲ့လူဆစ်ဆစ်ဖြစ်သွားပြီခုလူစစ်လူစကားပြောမယ်အဲ့တော့အဲ့ဒီကာလတုန်းကပေါ့မောင်အေးဒုတိယဗိုလ်ချုပ်မူကြီးမောင်အေးပေါ့ကျွန်တော်ကသူတို့ရဲ့အနီးကပ်လုံခြုံရေးအမြဲလိုက်ခဲ့ရလူဆိုတော့ကျွန်တော်မျက်စိတွေမှာကော့ကော့ကွန်းကွန်းမြင်နေတယ်ဖြစ်စဉ်တွေအများကြီးတည်းကတချို့ပြောပြချင်ဒါလဲဆိုတော့ဒုတိယဗိုလ်ချုပ်ကြီးမူကြီးမောင်အေးမရောက်ခင်လေရင်ပဲဖြစ်ဖြစ်ရဟန်းရင်ပဲဖြစ်အရင်ဆုံးဆင်းလာတာကအကောင်စားအတက်ချီ case တစ်လုံးကျွန်တော်တို့ရှေ့အရင်ရောက်လာတော့အဲ့အကောင်စားအတက်ချီ case တစ်လုံးကဲစတိုက်ထီနီယံနဲ့လို့ဒါအကောင်စားတိုက်ချီကိစ်ရဲ့ထိတ်စီးမှာအေးချပုံနှိပ်ထားတဲ့ပလတ်စတစ်လောင်းထားတဲ့ကပ်ပြားကိုကတ်ထားတယ်။ဘာလဲဆိုတော့ဒုတိယဗိုလ်ချုပ်မူကြီးမောင်အေးဤအထူးကိုရံတော်အရာရှိဗိုလ်မူကြီးဗိုလ်ဝင်ထွန်းကျွန်တော်စာလေးဖတ်လူမမြင်သေးပါဘူး။ဩကျွန်တော်ဒီအိတ်မျိုးဆိုတာကင်ဘူးဖို့ဝေးစွာအခုမှမြင်ဘူးတဲ့ဘွားပါကျွန်တော်တို့ဘွားအကောင်စားအိတ်ကလေးနောက်မှကြည့်လိုက်တော့ဦးစီးတနတ်တလက်ကိုဟန်ပါပါလွယ်ထားပြီးတော့တလောကလုံးကိုသူထမင်းတင်ကျွေးထားတယ်လို့ထင်ရလောက်တဲ့မြင်ရလောက်တဲ့မျက်နှာဘေးနဲ့ရူရဘုံမူကြီးအဆင့်ရှိတဲ့ပုံကိုတယောက်ဦးစီးတနတ်ရရှိဦးစီးတနတ်ကိုသူကိုယ်တိုင်စတမ်းမိုင်အတင်နဲ့ရှိပြီးထွက်လာခါမှလည်းပါတာပေါ့ဒုတိယဘုံချုပ်မူကြီးမောင်အေးရဲ့ကိုရံတော်အရာရှိဘုံမူကြီးဘုံဝင်ထွန်းအဲ့သူနောက်တော့ဘာမှတော့သူ့ရဲ့ဇနီးပေါ့နော်အခုဘယ်ဘွားရောက်သွားလဲတော့မသိဘူးပေါ့နောက်ဖက်နဲ့တန်းတောက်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 နဲ့သူလည်းပဲ
တလောကလုံးကိုလှုပ်ကြွေးထားတဲ့ဟန်ပန်ရှိတယ်မျက်နှာဘေးနဲ့ပေါ့နော်ဆိုတော့ကျွန်တော်ပြောချင်တာကအဲ့ဒီဟန်ပန်အပြည့်နဲ့နေခဲ့တဲ့လင်မယားနှစ်ယောက်ထဲကဘူမူကြီးဘူဝင်းထွန်းဆိုတဲ့ရဲစီပတ်စင်26လို့ထင်ပါတယ်သူ့ရဲ့အကြောင်းလေးကိုကျွန်တော်ပြောချင်တာပါအားလုံးသိကြတဲ့အတိုင်းမှာမောင်အေးတို့ပြဿနာတွေအကြီးအကျယ်တက်ကြတယ်ဘူမူကြီးမောင်အေးတို့ဖောင်လိုင်းကိစ္စတွေပြဿနာအကြီးအကျယ်တက်ကြတယ်ငွေကြီးလက်စားမှုအကျင့်ပြက်လက်စားမှုတွေအိုင်ဆိုင်မှုတွေနဲ့ပတ်သက်လို့ဖော်ထုတ်ကြတယ်အဲ့ဒီမှာဆက်နွယ်ပတ်သက်နေရလို့အကုန်လုံးကျူဝင်ခုတ်ကျူငုတ်မကြံရှင်းရတဲ့ကာလရောက်နောက်တဲ့အချိန်မှာပဲစေယုံတဲကကာကွယ်ဦးစီးရုံငန်းတနေရာမှာတဏှတန်တစ်ချက်ကြားလိုက်ပြီးခအုပ်အုပ်တန်တစ်ချက်ကြားလိုက်ပြီးတဲ့နောက်ရက်တွေမှာတည်င်းတဲ့တဲ့ပဲထွက်လာခဲ့ပြီးဒုတိယဘုံကြီးဘုံဝင်းထွန်းသူ့ပါဇက်ထဲတဏှပြောင်းထဲငုံပြီးသူ့ကိုယ်သူတေချောင်းကြံစီသွားတယ်ဆိုတော့တည်င်းပဲတဲ့တဲ့ကြားလိုက်ဘသူကတဏှပြောင်းထဲကိုထည့်ပြီးပြစ်တက်လိုက်တယ်လေသူ့ဟာသူပြစ်သက်သလားသူ့အထက်အရာရှိတယောက်ဖြစ်တဲ့ဘူဘူကျုံမူကြီးမောင်အေးကပြစ်သက်သလားဒါတော့မျက်မြင်ထင်ရှားရှိတဲ့လူတွေတက်တဲ့ခံတဲ့တနေ့တော့ထွက်လာမှာပေါ့အဲကျွန်တော်ပြောချင်တာကအပြစ်ရှိသောသူတွေဥပဒေနဲ့တရားခွင်နဲ့စီရင်ဖို့အစင်သိမဖြစ်သေးတဲ့အချိန်အပြစ်ထင်ရှားပေါ်ပေါက်လာတဲ့ကာလမှာဒီလိုလူမျိုးတွေအတွက်နောက်ဆုံးရွေးချယ်စရာလမ်းကတော့ပြုံရမ်းမဟုတ်ပါဘူးပြုံငေါမပြောင်းငုံမှုအစင်မဲ့ရှိပါတယ်ဓာတုတဲ့ရစွေပေးပြေးမလို့ဘူးရမလားလို့ထင်ပြီးတော့လုတ်ခဲ့ဘူးတဲ့ဇက်ရှုပ်တွေရမလားထင်ပြီးကြံငယ်ဘူးတဲ့ဖောက်ပြန်မှုတွေရမလားထင်ပြီးတော့เนาะရွှေမုံကျဲထားတဲ့ခွေးချီးကိုဖျားမှတ်ပြီးကိုးကွယ်ခဲ့ဘူးတဲ့မိစ္ဆာအယူရှိခဲ့သူတွေအခုချိန်မှာခင်ဗျားတို့တွေ game is over ပြီးဆုံးသွားပြီခင်ဗျားတို့ထင်ခဲ့တဲ့ငါတို့အဘဘိုးချုပ်မူကြီးမင်းအောင်လိုင်း20အုပ်ချုပ်ပါမယ်ဆိုတော့ခမည်းတော်ဘုရားထည့်ထားတဲ့ဂျင်းနေဆရာနာရှင်စနစ်အတွန့်ရှင်သွားရင်ငါတို့နောက်လိုက်နောက်တော်ပါတတိုက်ကောင်းစားမယ်ဆိုတော့ဘန်ဘူးတွေနော်စစ်တပ်တီတာအရာရာအားထားရစစ်တပ်ကြီးရှိလို့မဖြစ်ဘူးစစ်တပ်ပျက်စီးအောင်ဘယ်ကောင်းမှမလုပ်နိုင်ဘူးဆိုတော့မှိုင်းတိုက်ခံရတဲ့ဝလုံးခေါင်းနဲ့တာခဲ့တဲ့လရောင်တွေ game over ဒီလောက်ပဲကျွန်တော်ပြောပါမယ်အဲ့တော့ကျွန်တော်တို့တိုင်းပြည်သားအားလုံးဇွဲလျှော့လို့မရဘူးမန်လျှော့လို့မရဘူးအခုကဖက်စစ်ကောင်စီအနေနဲ့ချစ်တလန်တို့ဘို့နောက်တလန်စုပ်တဲ့စင်လိုစင်ကြံကြံတာမျိုးလည်းဖြစ်နိုင်တယ်နိုင်ငံကဖိအားနဲ့အခုတရုတ်ကွန်မြူနတီပါတီကဆိုရင်သူ့ရဲ့နိုင်ငံခြားရေးဝန်ကြီးတော်ဖြုတ်ပြီးတော့ပြောင်းရွှေ့ရတော့တဲ့အထိနိုင်ငံတကာစီးရေးနိုင်ငံရေးတင်းမာမှုတွေအားပြိုင်မှုတွေကြားတဲ့ကနောက်ဆက်တွဲဖိအားတွေကြောင့်ဘောင်ဆန်းစုကြည်ကိုအခုလေရင်ကျေချုပ်ပြောင်းရွှေ့ပြီးတွဲဆုံဆွေးနွေးမဲ့လမ်းစပြလာတယ်လို့ယူဆရပြီမဲ့ကောက်ကြံသူတို့မြည်သည်အဆုံးတိုင်ကောက်ကြံမှုဝင်မလေးတဲ့သူဖြစ်တယ်ဟစ်တလာကိုပဲကြည့်နောက်ဆုံးအချိန်သူ့ကိုယ်သူတတ်မသေးခင်ထိရုံမာနန်သမ ्या ရုံမာဆုံးအလုပ်တွေကိုလုပ်ခဲ့တာကိုတွေ့ရပါလိမ့်ဆက်တန်ဟူစိန်ကိုပဲကြည့်သူအဖမ်းမခံရခင်စကြတိသူကိုယ်တိုင်တော်လကောသူ့ရဲ့ပြောင်းကြ ాయి ဝင်ကြီးတွေတော်လကောလိန်ညာလှည့်ဖြားပြီးတော့နော်အီရတ်ကပြောင်းကြ ాయి ဝင်ကြီးဆိုရင်သူ့နောက်မှာအမေရိကန်လေရင်နေနဲ့တင့်ကားတွေသူနဲ့ဘလောက်မှိုင်းမှမကွာတော့ဘူးရောက်နေပြီဒါမဲ့သူကသူ့တတ်တွေနိုင်နေတော့ဇော်မဲလုံးလို့ပေါ့နော်ဇော်မဲလုံးလို့ပေါ့နိုင်နေတော့ဒါပေမဲ့နောက်ဆုံးတော့ညီကုန်းချုပ်သွားခဲ့ကြတာအဲ့တော့ကျွန်တော်ပြောချင်တဲ့ဒီနှစ်နှစ်ကျော်ကာလတော်တည်းမှာပြည်သူနှလုံးသွေးပွတ်နိုင်ငံအတွက်အင်မတန်တန်ဖိုးရှိတဲ့အဖိုးတန်မွန်မြတ်သောနှလုံးသားရှိတဲ့သူရဲကောင်ထောင်ချီတောင်းချီဟာဖက်စစ်အကျန်းဖေးအကျံဖက်လက်ပါစီလူယုံမှာမိစ္ဆာတွေရဲ့လက်ချက်ကြောင့်ကျယ်တွေကျွေခဲ့ရတယ်ကျယ်ပေါင်းမြောင်များစွာကျွေခဲ့ရတယ်ပြည်သူမြောင်များစွာရဲ့နှလုံးမှာဒဏ်ရာတွေအမြောက်များရခဲ့ကြတယ်ဒီအတွက်ဒီစနစ်ဆိုးနှစ်နှစ်တာနှစ်နှစ်ကျော်လဲပတ်ဖို့ဒီပင်ညာတွေချောမွေဖို့ပါဝင်ကူညီခဲ့ကြတယ်ဆိုတဲ့စစ်ခွေးရဲခွေးအကျဉ်းဦးစီးဌာနခွေးကျွန်တော်ပြောလူကောင်းတွေမပါဘူးနော်ဖေးသေးတွေမပါဘူးနော်ခွေးစိတ်ဓာတ်နဲ့တခင်အလိုကြဟောင်းဆိုဟောင်းပြမယ်တခင်လက်ညှိုးညွန်ဟာပြေးကြိုက်မယ်ဆိုတော့လုတ်ရက်လုတ်ခဲ့တဲ့လူတွေခင်ဗျားတို့မှာတာဝန်ရှိတယ်သိကြတာတော့ရာဇဝိဘေလုံးဝပြေးမလို့ဘူးပြည်သူရဲ့ခွင့်လွှတ်မှုကိုခင်ဗျားတို့ရကြင်ရမယ်မရကြင်မရဘူးသို့သောဥပဒေရဲ့ခွင့်လွှတ်မှုလုံးဝမရဘူးခင်ဗျားတို့အဲ့တော့ကျွန်တော်တို့အမှန်တရားလိုလာသောပြည်သူများအတွက်
Yang ni cula bi, yang ni mien bi, mimi mahu ten ten. Kalau pido dia kuen, siang muri pola me, amian zon pibin jang le muri lusau nayo. Jusa me, tiga rado, muzi memain pemandu, ko sakai de pin ko ye tenya le me. Kau na loket la, kau na apa me, mak kau na ko jom mazwa janget la. Kamiya piang gomi tiga di dao, kamiya mahu matiya siapui tagel jusi warine. Kami ambil dari sekian zabo, kau mau beli naimu. Lepas beli apa macam ni? Tolong kita tu ye kau bangku unyu kopi barai. Tolong yang ni ikuti dia yau si awa, soal lama macam apa ni? Wen nuai kita tahu beli tu bangku unyu barai. Jadi na kongsong di dia lama uria ni. Kongsong ni nene mahabu mah ye jauh di yuri jauh la itu jauh liza barai. Aman ni tiada di bedo ma. Mei mei biao biao dua mungkin sih bu. Tapi mereka yang tempat ini lingkung biao kira sekarat khusi bar. Lute cokok, tercei lo, ayu lo lo yang ayam. Lute cokok, tercei lo, ayu lo lo yang ayam. Tomoh, lu alungo, tercei tercei ma, ayu lo lo yang ayam. Tapi lu alungo, tercei lo, ayu lo lo meyau. Kalau meyau lain ni ni. Lut show, kamyaru, ni ni jo, ayu lo lo lo, ya geng ya lim. Tu kamyaru ayu pi pi macam cina ubah. Lo, lelong thalam, ho, game over sejauh video itu terhempar ada sikit. Apa itu? Garut le, jangan deh deh.